Hallelujah, hallelujah. Piadikin, an obweya. No, maza busam jine do. February lama, piaga, chanaru di devotional. No, chano, nizi, wingani bade. So chano di neba, chan wingajale, sura. A pyong lady ma, no. Piadikin, an obweya, kaune, a pyong lady ma, luna mupo lalim. Tamuaro, a mien zong chimio kaya jine do. Payaye mienatane. อ้นโอ้บวยากองเนี่ยก้องจีเป้จีนขันยาได้อเปียงเล่မျိုးနောက်တစ်မျိုးကတော့အနှိမ့်ဆုံးကိုရောက်သွားတဲ့ဆွဲချခြင်းခံရတဲ့အပြောင်းလဲမျိုးကြောင့်အပြောင်းလဲဆိုတာဟာလူတချို့တော်တော်ရမ်းကောင်းတယ်တချို့တော်တော်တတင်းဆိုးပါတချို့တော်ကတော့တကယ်ကိုကြီးမားတဲ့ဖျားသခင်ရဲ့အပြောင်းလဲเนาะအဲ့တော့ကျွန်တော်တို့ကဒီအပြောင်းလဲတွေမှာ အမြင့်ဆုံးချင်းမြောက်ချင်းခံရတဲ့အထဲမှာပါမလားအနှိမ့်ဆုံးဆွဲချခြင်းခံရတဲ့အထဲမှာပါမလားဘယ်အပြောင်းလဲဟာကျွန်တော်တို့အတွက်လဲဆိုတာဒီနေ့နှုတ်ကပတ်တော်အဖြစ်ဝင်ကားခြင်းနဲ့เนาะဆိုတော့ဒီနေ့ကျွန်တော်တို့အပြောင်းလဲနဲ့ပတ်သက်တဲ့ဒီ changing season ယုံကြည်တဲ့ဖေဖော်ဝါရီလဟာအပြောင်းလဲတွေမြောက်များစွာဖြစ်မယ်လားဖြစ်တယ် ဖေဖော်ဝါရီလမှာဝိညာဉ်ရေးရအပြောင်းလဲတွေများစွာဖြစ်မယ် February Lama Sibwa ye sign it a young lady, my pip. February Lama Nangan Yene sign it a young lady, my pip. February Lama Payaha, a tindo, mima, Gimari a young lady, myaji, myaji pip. Eddie a young lady, my general, a name zone to add a grudema, my babene, a mien zone, chino kayade, grudema, babu doa. Yetibare. Amen. Pelota shimle. ဘယ်သူတွေကဒီအပြောင်းလဲတွေမှာအမြင့်ဆုံးရောက်သွားမလဲဘယ်သူတွေကဒီအပြောင်းလဲတွေမှာအနှိမ့်ဆုံးရောက်သွားမလဲအခုတည်းကကြိုသိနိုင်ပါတယ်ဘာဖြစ်လဲဝိညာဉ်တော်အဖြစ်နှုတ်ကပတ်တော်အဖြစ်ပါဟုတ်ပြီကျွန်တော်ကျွန်တော်လေးတစ်ပိုက်ဖတ်ချင်ပါတယ်ဒန်ယီလအနာဂတ်ကျမ်းခန်းကြီး၄အငယ်9ကနေပြီးတော့9အထိချက်ပါတယ်မာကုပညာရှိဘေးဒင်အတက်ခါလဒဲဆီယာအနာဂတ်ဆီယာတို့ဒီဝင်ကြလေ งามีมัดတော်အိမ်မက်ကိုတင်းတို့အားပြောပြတော်လေသူတို့ဒီအနက်ကိုမဖော်ပြနိုင်ကြနောက်မှငါကိုးကွယ်တော်ဖျားကြီးနာမအားဖြင့်ဘေလတရှာစာဟုခေါ်တော်တမုတ်၍ပန့်ရှင်းတော်ဖျားသခင်ဤဝိညာဉ်တော်နှင့်ပြည့်စုံတော်ဒန်ယီလသည်ငါတန်သူဝင်လာလေအချင်းမာကုဆရာချုပ်ဘေလတရှာစာတင်းသည်ပန့်ရှင်းတော်ဖျားသခင်ဤဝိညာဉ်တော်နှင့်ပြည့်စုံသည်ကိုလကောက် နနေတော့အရာရှိသမျှတို့ကိုဖွင့်ပြနိုင်သည်ကိုလကောက်ငါတည်ဤတို့ပြည့်၍ငါမြင်သောမှတ်သောအိမ်မက်ဤအနက်ကိုဖော်ပြလောတနည်းနေပုဂ္ဂိစာမင်းကြီးကအိမ်မက်တစ်ခုမှတ်ပါတယ်အဲ့ဒီအိမ်မက်ကထူးဆန်းတယ်မိုးကောင်းကင်ထီအောင်မြင့်မားတဲ့တစ်ပင်ကြီးတစ်ပင်အဲ့ဒီအောက်မှာပရိသတ်တွေအများကြီးချက်စားတယ်အကိုင်းခတ်တွေမှာ ငှက်ပြာအများကြီးနားတယ်တခါတဲ့လပပြီးတော့เนาะအံ့ဩစရာကောင်းတဲ့တစ်ပင်ကြီးတစ်ပင်အရိတ်ကောင်းပြီးတော့တတဝပေါင်းမြောက်များစွာမိခိုအားကိုရတဲ့အပင်ကြီးအံ့ဩပွေရာကောင်းတဲ့အရိတ်တွေအံ့ဩပွေရာကောင်းတဲ့အသီးအရွက်တွေနဲ့ပြည့်စုံတဲ့အပင်ကြီးကြီးမားခိုင်ခန့်တဲ့တစ်ပင်ကြီးပြီးတဲ့ကမှာပန့်ရှင်းသူတယောက်ကပေါ်လာပြီးတော့ အငုတ်ကိုပဲထားပြီးတော့တခါတည်းမြေတိုင်အောင်ခုတ်လေးလိုက်တဲ့အိမ်မက်တစ်ခုမှတ်တယ်အတိတ်ဘေကပါလဲဆိုတော့ဘုရားသခင်ကအပြောင်းလဲလုပ်တော့မယ်သူ့အိမ်မက်ထဲမှာဘုရားသခင်ကစကားပြောတာဟေးနေဘုခနိစာမင်းကြီးမကြာခင်မှာငါဟာ changing season တဲ့ကိုသွားတော့မယ်ဖြစ်ရောဖြစ်စင်များဖြစ်မြဲဖြစ်နေတဲ့အရာတွေကဆက်ဖြစ်မှာမဟုတ်ဘူး အရင်ကလို့တူတော့မှာမဟုတ်ဘူးအရင်တော့ကအရိပ်ရတဲ့ဟာကအရင်တော့ကသူများတွေခိုးဝင်နားတဲ့အာကနေမကြခင်မှာ changing season တခုကိုငါသွားတော့မယ်ဆိုတာဖျားတဲ့ကင်ကနေဘုခနိစာမျိုးအချက်ပြီးတယ်။ဒါပေမဲ့နေဘုခနိစာမျိုးရဲ့အိတ်တိတ်အိမ်မအိတ်တိတ်ကိုနားမလဲဘူး။ကြည့်တော့ဖျားတဲ့ကင်ကမယုံကြည်သူခေါင်းဆောင်ဖြစ်တဲ့နေဘုခနိစာမျိုးတော်မှာမကြခင်မှာဖြစ်မဲ့အပြောင်းလဲတွေအိမ်မက်နဲ့စကားပြောတယ်။အပြောင်းလဲစီဖို့ဖျားတဲ့ကင်ကကြိုးစကားပြောတယ်။ အာဗြဟံနဲ့အာဗြဟံရဲ့ဇနီးကိုတင်သွားတဲ့အဘိမလက်ကိုဘုရားကကြိုးစကားပြောတယ်။မကြခင်မှာဖြစ်လာမယ့်အစာခေါင်းပါခြင်းနဲ့ပတ်သက်ပြီးတော့ဘုရားသခင်ကဖာရောဘီကိုစကားပြောတယ်။
ဒီနေ့လေဖျားသခင်ကဆိုင်ရာဆိုင်ရာခေါင်းဆောင်တွေကိုစကားပြောနေပါတယ်အဲ့ဒီအနတ်အဓိပ္ပာယ်ကိုလူတချို့မသိဘူးအဲ့ဒီအနတ်အဓိပ္ပာယ်ကိုလူတချို့နားမလဲဘူးမတ်တဲ့သူလည်းနားမလဲဘူးအနတ်ပြန်တဲ့သူတွေလည်းနားမလဲဘူးအဲ့တော့ထင်ရထင်ရလေးတွေလုပ်နေတယ်နော်ဖျားသခင်ကအမြဲတမ်း ဘဒုကပဲနားလေတလေဘဒုကပဲအဲ့ဒါကိုအနတ်ပြန်နိုင်တယ်လေဆိုတော့တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်စုံတဲ့သူတွေကပဲအဲ့ဒီအိမ်မက်နဲ့တိတ်ပဲကိုနားလေတယ်တန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့ဒံယီလကပဲအဲ့ဒီအိမ်မက်အနတ်နဲ့မကြခင်မှာဘုရားသခင်လုံးမဲ့အပြောင်းလဲကိုနားလေတယ်ကြောင့်မြတ်မာပြီမှာဖြစ်နေတဲ့အရာတွေဒီနေ့ခေါင်းဆောင်ကြီးမြင်မှတ်နေတဲ့အိမ်မက်တွေဒီ
Kongzong, Nibokinisa will be there. A Mago Piadaking, Yotago, Town Nema, she did Yotago Mabu. Asa Kongbaji and Pimis, where Amago Farobi will be there. The Jau Piadaking Sanya, Sanya, Nanga Yine, Sine Kongzong Nibu, Majagin Mapilla Mehari, Nanga Yine, Sine, Amani Pivari. See boy in a sign a gongs on the go. See boy in a sign a money penny money. Piaga penny. This is a shit. This is a shit. Tabi me, any a mekuda mine. Nebuk niza minjiga. And then the hamlet. Naraga tu namashide pinya shidi. A chee che changa nigo lila bido 20 chenny bong yong yaswa nalere. Poku jidiga. Namle. Pajoli. Payadakin, pimpiare. A me payadakin, pure is a gago. But do you got a nalle de la solo? Pension, though, winning on. Piware, do you got a nalle vare? Dinet, Nanga Mapini de Yari, Siboy Loga Mapini de Yari, Nanga Y Loga Mapini de Yari, General Mitasu Mapini de Yari, Ludi Namleba Namleba. But do you have a nalle money? Pension, though, winning on a piece of near to the gabby. Patch of Pini de Belu Pilamle. Erago Belu Kaindo Yamle, Swatida. ตันชินတော့ဝิญญ์ညွန်အားဖြင့်ပြီးွားတယ်သူတွေဝิญญ์ညွန်နဲ့တွားလာတယ်သူတွေတို့ပဲတိတို့ပဲတိကျွန်တော်ညီကောင်မတော်မတော်ဖြစ်နေတဲ့ຢာတွေကိုနားလဲခြင်းစာအုပ်ဒီပါလို့မရပါဘူးယူကျူးကြည့်ဦးနေမရဖြစ်နေတဲ့ຢာတွေကိုနားလဲခြင်းတန်ရှင်တော့ဝิญญ์ညွန်နဲ့ပြီးွားဖို့တော်တယ်အဲ့ဒီလူတွေကပဲနားလဲခွင့်ရှိ เอ่อจังหวะนี้นัมเบอร์ 1 ဖျားသခင်တို့ရဲ့အပြောင်းလဲမှာဘသူတွေကချင်းယောက်ချင်းခိုင်ဘသူတွေကကောင်းချီးရပြီဘသူတွေကအမိလိုက်နိုင်မလဲဘသူတွေကထိတ်ဆုံးကိုရောက်မလဲဆိုတော့အဲ့ဒီအပြောင်းလဲတဲ့မှာဝิญญ์ညုံနဲ့ပြီးွားတဲ့သူတွေကပဲအဲ့ဒီဖျားလုပ်တဲ့အပြောင်းလဲတဲ့မှာအောက်ကိုဆွဲချခြင်းမခံရဘဲနဲ့ပုံမြင့်တဲ့နေရာကိုရောက်သွားမယ်ပုံမြင့်တဲ့နေရာကို ဆွဲခေါ်သွားတဲ့အပြောင်းလဲကိုဖြစ်ချင်တယ်ဆိုရင်မကြံခဲ့ခြင်းဘူးမကြတွားခြင်းဘူးဆိုရင်တန့်ရှင်းသောဝิญญ์တော်နဲ့တွားလာဖို့ဝิญญ์တော်နဲ့ပြေဝဖို့လိုပါတယ်ခဏလေးလဲပြောပါမယ်ဝิญญ์တော်နဲ့ဘယ်လိုပြေဝအောင်လဲဘယ်လိုဝิญญ์တော်နဲ့တွားလာမလဲဝิญญ์တော်နဲ့ပြေဝဖို့တော့ကျွန်တော်တို့ဘယ်လိုလုပ်ခဲ့ရမလဲဘယ်လိုတက်ရှင်ရမလဲအရေးကြီးပါတယ်တက်အရေးကြီးတဲ့ဟာကိုကျွန်
ဒီချာပါတကယ်ကိုတေးချတယ်အဲ့လူတွေကအဲ့အပြောင်းလဲမှာအမြင့်ဆုံးရောက်တဲ့အမြင့်ဆုံးချီးမြှောက်ခြင်းခံရတဲ့ဘုရားရောက်ပါလိမ့်မယ်ရောက်ပါလိမ့်မယ်ဒန်ယီလဘယ်မဟုတ်ယောသရဲ့ life ကိုကြည့်တယ်ဆိုရင်ကဘာဦးကျမ်းအခန်းကြီး 58အငယ်36ခုကနေပြီးတော့ 42 ထို့သောယောသရှောက်သောစကားကိုဖာရောမင်းအစရှိသောကြုံမျိုးပေါင်းတို့သည်နှစ်သက်ကြဖာရောမင်းကဘုရားသခင်၏ဝိညာဉ်တော်ကိုရာ၍
อีแก่ตู้ตู้ตู้กูอเปมาชาล้วยต้วยมีนี้กูจုံမျိုးจုံတော်မျိုးတို့อ่ะမိန့်တော်မူကြီးတော်ဝါဖာရောအိမ်မက်နှစ်ခုမှတ်တယ်အဲ့ဒီအိမ်မက်နှစ်ခုလုံးအတိတ်ပြတူတူပဲခွန်တဲ့နှစ်ပို့ချွေမဲ့ခွန်တဲ့နှစ်အစာခေါင်းပါမယ်အဲ့ဒီအိမ်မက်ကိုဘယ်သူမှနားမလဲဘယ်သူကပဲနားလဲထောင်ထဲမှာရှိတယ်ဝင်းကျင်တော်နဲ့ပြေးွားတယ်ယောသက်ကပဲနားလဲ အဲ့ဒါနဲ့အမတ်ကတော့ခေါ်ပြီးတော့အဲ့ဒီအိမ်မက်ကိုအနက်ကိုလည်းပြန်ရောယောသက်ကတခါလေးပြောတယ်ခွန်တဲ့နှစ်ကျွဲဝမယ်ခွန်တဲ့နှစ်စာခေါင်းပါမယ်ကျင်တော့အိမ်မက်ရတာဖာရောအိမ်မက်အနက်ကိုနားလဲပြီးဘယ်လိုကင်တွဲရမလဲသိတာကယောသက်အိမ်မက်အနက်ကိုနားလဲတာကနိုင်ငံကြီးကောင်းဆောင်ရင်လောကကြီးကောင်းဆောင်ဖာရောအိမ်မက်အနက်ကိုပြန်ပြီးဘယ်လိုကင်တွဲမသိတာဝိညာဉ်တော်ကိုရတဲ့သူယာဒူးရတ
ni jua wa me, ni kuantan ni sa kong bam, eh kuantan ni di ma, no, ngasu desu, kau biro, panarai di ma tabi, tolong tabi, tain tame so yen ne, pro management kau ne, nak kuantan ni ma, ngaru biro ma piye pene, EECC sa neng tau neng biro, di kong bamu ngaru jua tau, anaga ma piye lare iya. Aiman nak guna ni lah, anaga mah pilih lah meja. Anaga gua pilih lah yang belu jualan tu amle sulaga. Tanjung do wenyen aku jari, wenyen one pisau ni jodoh kabe dia. Macam ni mah balum le. Aiman nanti beri, jubah nanti beri. Payah dekinga bari lom ni le, payah dekinga begu, asyui gu, asyui ni le sulah tidak kah tanjung do wenyen o jari tu, wenyen one. Piwale tu ni, elok cenderung wujud ni piwale tema mabahu, tan shindo wujud do ni matuala buso ye, eri apiaun le tema cenderung bahasa mana so, aneh dong suja kami lepas yang orang ni matema, wujud no yare yota karo wiyare tu jere, silo wira mabu, wujud no yalu, pasan silo mabu, tercaga silo mabu, wujud no yare tu tua wiyare tu pelar, tu idea versiya, pasan sila mau, piada kian idea pelar, pun piada pelar. Management bilai dah, nasib tu mesti kacau pasi. Tapi so ini, wujud orang pi wa bodoh. Yoda beludah singgal le, Daniela beludah singgal le, thali le tibo. Tapi cuma wujud orang pi wa jen. Hasi ayo wujud orang pi wa jen, wujud orang jen lo pi jen. Wujud orang no, dekade pi biji on lo jen. Tapi yoda ha wujud orang pi wa jengu beludah singgal tu le. Tahun ni mah wujud orang pi wa ni. Aku tuat tahun tu la. Tawang tu labi me, farobi yang belok kanzale, wujud orang piwale, wujud orang shile belok kanzale. Dahi la, babulung dahi di ma, Yerusalem ma mau, bayma no shile ni ma mau, tercah dahi de babi ma, tuah amma cobiade, pinyashi cobiade, alau alau ye ne amuro sah mau bene, dahi di kauzau, nainga wujudan dia ha, wujud orang piwa nainga, piwa nainga. Tahu ne ma shile yoda ha wujud orang piwa nainga. Nainga wujud nanti awak wujud nanti piwa nainga. Siwa itu mati awak wujud nanti piwa nainga. Tapi seno wujud nanti piwa itu lagak mulu sahni be, lama mahupau, takut disijen. Elok yoda awak wujud nanti piwa buat tu berulur kehal. Kebau jangan kaji, tungsa ku angin kunikani tersema. Kebau jangan kaji tungsa ku angin kunikani tersema. Tuhan mah tak kini miadi, yoda ku Tetap, tetap sesiwi. Ngan itu, ekbau sui. Yoda kalle, ceno tak kendi. Indonesia di mana tu, usaha rupu ceno ledu apa bi. Ceno naik, apa usaha si mangu mati mba. Ia Indonesia ceno tak tahu cido tu masih ba. Kau melayan cido tak kema mada ba. Apa yang kau melayan, ceno ha mami taba. Topi we, apa cido imu gu ceno piu we. Payah kengu apa itu pi mana itu ni gu tak kini melayan gu niwi sui. Todo tekema di ni dahin tuis saudole, yoda di tuis gago nama tau, tu ni adu ejen nejen mugu shangli. Yoda ka balu le, tissa sihir tu je, tu jore. Tekinga alung adhare dechno, tekema mada baca na alung adhare, bahsilo si mana on tekema diu, terlalu tissa sihir, tissa sihir jenis ra balu, tanjung nongi no ediba, tanjung nongi no ediba. Yoda mi ada tuis sahne, kama kong cuci de, kama kong cuci jenis apa le? Wujud no ediba. Tiap cuma noda ni mah, tan shen no wujud no suci itu kau mungkin de, tan shen no wujud no edi kau mungkin.
ไอ้นั้นမျိုးอ่ะဘိုင်းတူတော့ဘယ်ဘက်လက်နဲ့ညာဘက်လက်နဲ့တူတယ်တချို့ကအသီးကိုအရန်ဦးစားပေးတယ်စုချေးစုမလို့အသီးပဲတချို့ကစုချေးစုကိုတိတ်ဦးစားပေးတယ်အသီးမလို့ဘူးမဟုတ်ဘူးညီကောင်မောင်တော်မနေဘယ်နဲ့ညာလက်နှစ်ဖက်ရှိတယ်ဘယ်ဟာပိုရေးကြည့်လဲဘယ်ဟာမရှိရင်ဖြစ်တယ်မဖြစ်ပါဘူးလက်နှစ်ဖက်လုံးကတုတ်တန်ဖို့နဲ့တူပဲသူ့လုံနိုင်တဲ့ဟာနဲ့တူပဲဘယ်ဘက်လုံန
တော်ဘဝမှာရှိဖို့လိုတယ်ဆုကျေးဇူးပဲဘဝမှာရှိဖို့မဟုတ်ဘူးအသီးရှိဖို့လိုတယ်ကြောက်မှာရှိယောသက်ကတစ္ဆာရှိခြင်းဆိုတော့ဗာလေဝိညာဉ်ရဲ့အသီးကာမဂုဏ်ချုပ်တီးခြင်းဆိုတော့ဝိညာဉ်ရဲ့အသီးသူမှရှိတယ်သူမှရှိစိတ်ရှည်ခြင်းဆိုတော့ဝိညာဉ်ရဲ့အသီးသူကိုဖျားပေးတဲ့အိမ်မက်ကိုသူဖြက်လန်းမသွားဘူးသူစိတ်ရှိတယ်ဒါငါ့ကိုဖျားရခင်ပေးတဲ့အိမ်မက်ယူပါဘူးပြိမဲ့လမ်းမဟုတ်ဘူးသူတိစိတ်ရှိတယ်ခိုင်ကျွန်တော်တို့ကဘာလို့အပြစ်လုပ်တယ်လဲဆိုရင်စိတ်မရှိဘူးအောင်မြင်ခြင်းကိုဖျက်လန်းသွားခြင်းစိတ်ရှိပါတိခံပါဝိညာဉ်ရဲ့အသီးကျအပတ်တာထဲမှာဝိညာဉ်ရဲ့အသီးတွေတီးပွင့်ခွင့်ပေးဖို့လိုတယ်အဲ့ဒါကာရိုက်တာကာရိုက်တာရည်ကြီးပါတယ်ဝိညာဉ်ရဲ့စုကျေးဇူးတွေပုံမြင်လာဘူးကဘာလို့လဲဆိုကာရိုက်တာဝိညာဉ်တော်ရဲ့အသီးပွင့်နေအတ္တတာထဲမှာသီးလာတဲ့စိတ်ပိုင်းဆိုင်ရာမှာသီးလာတဲ့နေ့စဉ်ကြင်ကြံပြုမှုခြင်းမှာသီးလာတဲ့တန်ရှင်းသောဝိညာဉ်တော်ရဲ့အသီးအခွင့်ပေးဖို့လိုတယ်အဲ့ဒီအခွင့်ပေးခြင်းကအဲ့ဝိညာဉ်တော်နဲ့သွာလာတဲ့ဝိညာဉ်တော်ရဲ့အသီးတွေဟာဖဖြစ်တာလေဝိညာဉ်စုကျေးစုတွေကိုပုံမြင်လာစေတယ်ဝိညာဉ်စုကျေးစုတွေကိုပို့တိုးတက်လာစေဖျားကအသုံးပြုတဲ့အခါမှာနှလုံးသားကိုကြည့်ပြီးသုံးပါတယ်။ဖျားသခင်ရဲ့အသုံးပြုခြင်းဟာတခြားဘာနဲ့မှမဆိုင်ဘူး။နှလုံးသားနဲ့ပဲဆိုင်တယ်။ဒါပေမဲ့အဲ့ဒီအသုံးပြုခြင်းဟာဘလောက်ညံ့မယ်ဘလောက်ကြာမယ်ဆိုတာကအသက်တာကိုကြည့်ပြီးတော့ဆုံးဖြတ်တယ်။နှလုံးသားကိုကြည့်ပြီးလူတစ်ယောက်ကိုသုံးမသုံးဖျားကဆုံးဖြတ်တယ်လို့အဲ့ဒီလူရဲ့အသက်တာအသက်ရှင်မှုဘလောက်တန်ရှင်တယ်လဲဘလောက်တစ္ဆာရှိတယ်လဲဘလောက်အတတောဂယုဆိုင်တယ်ဘလောက်တီးခံတယ်လဲဘလောက်စိတ်ရှည်တယ်လဲဘလောက်ဝิญဉ်အသီးပွင့်နေတီးပွင့်နေဘလောက်ကာမဂုံချုပ်တီးတယ်လဲအဲ့ဒီအသီးအပွင့်နေကဘာကိုဆုံးဖြတ်တာလဲဆိုတော့အဲ့ဒီလူဘလောက်ထိအမြင့်ဆုံးထိသွားမယ်ဘလောက်ထိအောင်မြင်မှုကရေရှည်ကြံ့ကြာမလဲဆိုတာဆုံးဖြတ်ပါတယ်တချို့တို့ဒီဖျားသုံးတယ်ဒါပေမဲ့အမြင့်ဆုံးသုံးတာမဟုတ်အကြာဆုံးနဲ့ဖျားမသုံးခဏလေးပေါ်ပြီးခဏလေးပြောင်းတချို့ကတော့ဖျားသုံးတယ်အမြင့်ဆုံးစုကျေးဇူးတွေမရဒါကြောင့်ဖျားသခင်အသုံးပြုခြင်းတစ်ခုတည်းကိုပဲမမျောလင်းပါနဲ့ရေရှည်သုံးဖို့အမြင့်ဆုံးသုံးဖို့မျောလင်းနေဆိုရင်ကာရိုက်တာဝိညာဉ်ရဲ့အသီးပွင့်နေအသက်တာတွေမှာဒီစာနာပေါ်တယ်ဝိညာဉ်နဲ့ပြည့်ဝတယ်ဆိုတာကစုကျေးဇူးတွေပဲပေါ်လာတာမဟုတ်ဝိညာဉ်ရဲ့အသီးပွင့်နေလည်းပေါ်လာအသီးပွင့်နေသီးလေလေစုကျေးဇူးကမြင့်လေကြောက်အတီးအပွင့်အဲ့အတီးပွင့်တီးလို့သူထောင်ချတော့ရက်လက်ကမကောင်းဒါပေမဲ့ယောသဘာပဲလေစိတ်ရှိတယ်ယောသဘာပဲလေကာမဂုဏ်ချုပ်တီးတယ်တီးခံတယ်နော်အဲ့ဒါပါလေထောင်ထဲမှာဝိညာဉ်အတီးဆက်တီးတယ်လူတယောက်ကဝိညာဉ်နဲ့ပြည့်ဝပြီးဝိညာဉ်နဲ့တွားလာတယ်ဆိုတာဒီအတီးတွေအပ္ပတာထဲမှာမြင်တွေ့ခြင်းအများကြီးမူတည်ပါတယ်ဒန်ယီလာ life ကိုကြည့်တဲ့အခါမှာလေဒန်ယီလာခန်းကြီးတင်ငယ်ရှစ်ဒန်ယီလမူကပွဲတော်မှာကျွင်းသောအစာနှင့်တောက်တော်မူသောစပြည့်ကိုမတောက်မစားဘဲညဉ့်ညူးခြင်းကိုရှောင်မြူအကြံရှိ၏မိမိကိုမညဉ့်ညူးစေမီအကြောင်းမိမဆိုးအုပ်ကိုအခွင့်တောင်း၏ဒန်ယီလပါကြောက်မတန့်ရှင်းသူ့ရဲ့အပတ်တာမတန့်ရှင်းတော့မှဆို၏ဘာဖြစ်လို့လဲတန့်ရှင်းသောဝိညာဉ်တော်နဲ့တွားတယ်ဆိုတာမတန့်ရှင်းမတန့်ရှင်းတဲ့အပတ်တာနဲ့အသက်ရှင်လို့မရကျောက်တန့်ရှင်းခြင်းကိုယူဆိုင်တယ်။တန့်ရှင်းခြင်းအတ္တတာကိုယူဆိုင်တယ်။တန့်ရှင်းသောဝိညာဉ်တော်ရဲ့ဗိမာန်ဟာဒီကိုခန္ဓာဖြစ်ပါတယ်။ကြောက်ဒီကိုခန္ဓာကိုဖျက်ဆီးရင်ဘုရားသခင်ကပြောတယ်တစ်ကောခန်းကြီးတုံးငယ်စကြောက်ကငါဖျက်ဆီးမယ်လေ။ဘာလို့လဲ?တင်တော့ကတန့်ရှင်းသောဝိညာဉ်တော်ခြင်းဝတ်တဲ့ဘုရားသခင်ရဲ့ဗိမာန်ဝိညာဉ်တော်ခြင်းဝတ်တာ။ကြောက်ဒန်ယီလကြောက်တာဟာ
Alotion say so do ma chao da mo bu. Shin bayin ji say so bi do ba ko ma ma chao bu. Tu chao da ha ban shin do winyin do ye baik man do ha nyin nyu bi. Winyin do ha tu shi ka ni thwat twa ma chao da. Dawit chao da a da be. Sala 51 ma Dawit ga ba su taung ne. Winyin do ko ma yauk ba ne de. Chan na a kong yauk lo yauk twa. Sha du yauk twa, ngwe chi yauk twa. Winyin do ro ma yauk ba ne. Winyin do shi yin. จนากุมชีดาเนี่ยวินญโนยกตัวไปตัวไปโชลุจาเซนน่ะตันชินอวินญโนไม่ชีโลวินญโนอ่ะพยาธิคินวินญโนว่าโชลุชีอ่ะถอดตัวเลยชั้นซงยันตุริโอมะไนนาก็อ้าย่อตัวลงหมดวินญโนอ่ะตู้ส่นตัวลงตันชินโนวินญโนชีจานาบาชีเค้าเนี่ยไม่ยัดดีไหนเนาะอเน่งซงเค้าเนี่ยบัวอัตตะชินเนาะวินญโนเนี่ยตัวได้ตัวอเปียงเล่ไดมาอเน่งซงกูชี้เหมี่ยวขันยันบ่ผิดตา ပြောင်းလဲစီမှာမကြောက်ပါနဲ့ဝိညာဉ်တော်နဲ့တွားပါအမြင့်ဆုံးချင်းမြောက်ချင်ခံရမယ်ဒီကြောင့်ဒိုင်လာအဲ့လိုအတ္တတော်တန်ရှင်းဖို့ပြုဆိုင်တယ်အတ္တတဖျားနဲ့မှန်ဖို့ပြုဆိုင်တဲ့အတွက်အခန်းကြီး1အငယ်6ခုအခန်းကြီး1အငယ်8မှာညဉ့်ညူးချင်းကိုရှောင်းတဲ့အတွက်အငယ်6ခုနဲ့မှာဖျားတဲ့ခင်ဒီထိုလူလင်လျောက်တော်ဟာအထူးထူးသောတိတ်ပံအတ္တပညာတို့ကိုသိစေခြင်းကထိုးထွင်း၍နားလည်နိုင်သောဉာ
ဟောကြည့်အတ္တတာကိုဂယုဆိုင်တဲ့အတွက်အခန်းကြီး၁အငယ်၈မှာအတ္တတာကိုဂယုဆိုင်တဲ့အတွက်အခန်းကြီး၁အငယ်၁၉မှာဘုရားကဆုကျေးဇူးပုံမြင့်တယ်ဆုကျေးဇူးပေးတယ်အတ္တတာကိုဂယုဆိုင်လေလေဆုကျေးဇူးကပုံမြင့်လာလေပဲအတ္တတာကိုတန်ဖိုးထားလေလေကိုကိုကိုတန်ဖိုးထားလေလေကိုကိုကိုအပြစ်နဲ့မညစ်ညူးဖို့ဆုံးဖြတ်လေလေ အဲ့ဒီဆုကျေးဇူးကဘယ်လိုတက်လဲဆိုဘုရင်မတ်တဲ့အိမ်မက်ကိုအိမ်မက်နဲ့ကိုတန်းတီးတဲ့ဒီဆုကျေးဇူးကမြင့်သွားတယ်ကြည်လူရင်လေးယောက်တည်းမှာဘယ်သူကပုံမြင့်လဲဆိုဒံယေလကပုံမြင့်တယ်ဘာကြောင့်လဲဆိုအဲ့ဒီကျန်တဲ့တကယ်ချင်းသွဲကိုသူကဥဆောင်လို့ဥဆောင်ပြီးသူကစီးယုံပြီးတော့ဘုရားဘက်မှာတန်တန်ရှင်းရှင်းသက်ရှင်းဖို့သူကသွေးဆောင်နေတဲ့သူဘာဖြစ်လာလဲသူကပို့ပြီးတော့အသက်တာကို
Cak wujud no ne tuan ni. Yoda abang le mah, apa dah le? Tengok soalnya, farobi yang tuh, takaran cium pulai. Farobi yang apa yang dia pulai? Farobi yang degau cium cingkan. Time bima, akak kacau ne kah mah tuan, hu aku mahu tau, akak kacau ne kah mah tengok soalnya tuan. Abang le le mah, tengok soalnya tuan. Dan ialah abang le le mah. ทิศส่งยอดตัวเลยยิ่งรู้สิ่งนั้นผ่านลาบีโร่ตุ้มยานั่งเงี้ยมาจูงพี่มาไปตัวปูกางจีอ่ะเลยไปดูเลยแต่เช่นตัววิญญาณเนี่ยตัวละจีวิญญาณเนี่ยพี่ว่าจีมันเจ็ดตันอะไรรู้น่าสิ่งตัวเด็กๆจะว่าสิโน่อันนี้ส่งชิมยอดอันนี้ส่งสวยชาจิงขยันเลยชิมยอดชิมยันอันนี้ส่งสวยชาเกินบ้าเจ้าเลยแค่นี้เลยแต่ยังละแค่นี้เลยเงี้ยสักคนหนึ่งบีโร่สักสิบกว่าจะน้องพัชเน่อาเจ้ามุก้า มีสองตัวพี่อ่ะดีล็อกอินนั่งเงี้ยงูโอ้โซโรมุดีกูเลยก้าวเปิดโลดอดูว่าเปิดโลมุดีกูเลยก้าวยอมมาดอดูรู้กูชิมยังวิว้าไหนเงี้ยงูอ่ะเปิดโลมุดีกูเลยก้าวแต่ว่ารู้ตีน่าเลยอ่ะดอกอ่ะคุณชี้สิจิงอ่ะเต็มเป็นสาวดีอีดูสิ่งจับแต่เช่นดูรู้ดีอ่ะไม่ดอกูเปิดจับอยู่ขี้จ่อยทุ่งงานเนบุกนิซามินจีดีมีไม่ยังจะคุยอ่ะเช่นปีละตาชาซะงามยินดอไอ้แม่เนี่ยกูพบยาโล งานไหนงานเนี่ยปีนี้อาชีพเอาหนูดีอันนั้นกูงานมาพบยาไหนโดเล่เดี๋ยวนี้เป็นเช่นตัวพี่อาทิตย์วิญญาณเนี่ยพิจารณาพบยาไหนดีงานดีกูมีตัวเองมากกูแต่ยิ่งละอาเปลี่ยนไปอีกพิจารณาช้าๆมีไม่เปลี่ยนไหมมาเลยเนี่ยไม่อ่ะวิญญาณเนี่ยพิวารุลนี่บอกกันยังจีกูเรื่องอ่ะตีเดียแต่ช้าลูมาลงนายยินดอมา มีไม่รู้เนี่ยเออเอ็งมาเจอมาเลยพี่อาทิตย์ยังยกมาเลยดูชิมยังเลยว่าแต่กาบลีปลุกมาขันซาลูมียาเรียร์จันรบมาเจอเนี่ยมั้งล่ะไอ้ดูดิวจีฮ่ามาดิลูร์มาพิจิตรดิลูร์มาพิจิตรพิลูกพี่เลยพยาพยาอารมณ์ชกกันนี่นะปีนูเรดูงาปีเรเลย
ငါဆွဲချတာလဲငါပဲအမြင့်ဆုံးချင်းမြောက်တာလဲငါပဲဘာမဆိုးငါလုံနေနေတယ်ဖေရဟဲ့တဘောမတူလားမတတ်နိုင်တချို့ကဖေရကြီးအပြောင်းလဲလုပ်တဲ့ခါမှာအနေဆုံးဘာလို့ဆွဲချခံရလဲဆိုတော့မာနကြီးဝိညာဉ်နဲ့မတူဘူးမာနကြီးဟိုဟာဆိုမဟုတ်ဒီဟာဆိုမဟုတ်ဒီလိုတော့မလုပ်နဲ့ဟိုလိုတော့မလုပ်နဲ့ ตั้งชินโตวิญญาณเนี่ยตัวได้ตัวก็บะละบะละพญาทิกินบาลุตบอดิเลยโอเคโอ้กุ๊กกี้แธงค์ยูจีซัสแธงค์ยูโฮลี่สปิริตดาเวมานะจีได้ตัวเดียวอเปียงเล่มาวิญญาณโตเนี่ยไม่ตัวได้ตัวเดียวพญาทิกินโตเนี่ยเปียงเล่มาใจพญาทิกินอ่ะบาติบาลุอเปียงเล่ลงเลยสรุปงาเป้จินได้ตัวกูงาเป้มั้ยเด้อ้าลงอ่ะงาเป้ฉกไก่ท่าล่ะงาเป้จินได้ตัวกูงาเป้มั้ยดาเว ဒါပဲအဲ့ဒါကိုမတိတဲ့လူကတော့အဲ့ဒါကိုသဘောမပေါက်တဲ့သူကတော့အားလုံးရဲ့အချုပ်ချာကဖျားပဲဖြစ်တယ်သူအောက်ကလူလဲအပေါ်ရောက်နိုင်တယ်အပေါ်ကလူလဲအောက်ရောက်နိုင်တယ်အားလုံးကဖျားလက်ထဲမှာပဲရှိတယ်ဖျားပဲကြိုးကင်ထားတယ်ဆိုတာသိဖို့အဲ့ဒါအရေးကြီးတယ်အဲ့ဒါကိုသဘောမပေါက်ရင်ဒီခေတ်မှာစီးပွားရေးလို့လဲထိတ်ဆုံးရမှာမဟုတ် ဘာကောင်းဆောင်မဲလို့လို့ထိတ်ဆုံးရမှာမဟုတ်ယုံမာတဲ့သူတွေကိုဖျားကယုတ်တဲ့သူတွေကိုထိတ်ဆုံးပို့ထားတာဖျားပဲဆိုတာဩဖျားသခင်လုံနေတယ်ဆိုတာဖျားသခင်အကြံစီရှိတယ်ဖျားသခင်ကအလှည့်အပြောင်းလုံနိုင်တယ်အပေါ်အောက်ကဖျားပုံမှာပဲဖျားလက်ထဲမှာပဲဆိုတာအားလုံးကဖျားပဲဆိုတာသဘောပေါက်သွားပြီအောက်ဆွဲချတယ်မှာကိုမပါတော့ကိုကမြင့်ဆုံးဆွဲချတယ်မှာကိုပါဒါပဲအဲ့တော့အိတ်အိတ်မှတ်ပါတော့ ပြည်သားရှာစားရန်အောင်ပြီဒီမှာကျွန်တော်အရန်ကောင်းတဲ့ဟာလေးပြကြတယ်တခါကျွန်တော်တို့ကမှအိမ်မဆိုးတွေမတ်တယ်ဟုတ်တယ်မလားအိမ်မဆိုးတွေမတ်တယ်မကောင်းတဲ့အိမ်မတ်တွေမတ်တယ်ဘယ်လိုလုပ်ရမလဲအဲ့အိမ်မတ်တွေမကောင်းတဲ့အိမ်မတ်တွေဆိုးရွားတဲ့အိမ်မတ်တွေကြောက်စရာကောင်းတဲ့ယူပါုံတွေရရင်အဲ့ဒီထဲကနေလွတ်မြောက်ပြန်နီလန်ရှိလား ကျုံကိုကျုံမှာတချို့အဲ့လိုယူပါအောင်အိမ်မက်တွေကြတော့ဟိုအေးလီလိုပေါ့အေးလီလိုအေးလီကိုဘုရားသခင်ကဆုံးမတော့မယ်လို့ပြောတော့ရှာမွေလာအဲ့ဒီယူပါအောင်ရတော့အေးလီကမနဲ့ကြတော့မေးတယ်မင်းပါယူပါအောင်ရလေလေအမှန်တိုင်းပြောတယ်မပြောဆိုအဲ့ဒီငါ့ကိုပေးတဲ့ယူပါအောင်နဲ့အားလုံးမင်းပေါ်သက်ရောက်ပါစီတယ်အဲ့တော့ရှာမွေလာပြောတာပေါ့မတူရတဲ့ယူပါအောင်နဲ့မကောင်းဘူးဆိုတော့ဟာမကြခင်မှာဘုရားဆုံးမတ
เอลีบาเปล่าได้ล่ะพญาทခင်หลุรอผิดปิสุมมาจริงเลยพญาทခင်หลุรอไปได้งาไม่ตัดหน่อยชั่วอะหลุอยู่ป่าวนี่ไอ้แม่นี่ไม่ก้าวน่ะนี่ย้ายชั่วย้ายได้เนาะย้ายได้เดี๋ยวไอ้แม่ซูนี่ย้ายตะคะตะลียูป่าวนี่ย้ายใครจนโตตะมาจ๊อกเสียก้าวเนี่ยซูย้อได้ย้ายได้ย้ายบลูลงอ่ะมะเลยบลูไกลด้วยอ่ะมะเลยดีมาดีมาชื่อมานะไม่จริงเนี่ยเอลีเนี่ยส่งไปจากมานะจริงไดลามาตะชาผีไปได้ไดลาคันนี้เล นั่นสักจังเลยนั่นสักก่อนเต็มเนี่ยเต็มอกกูชวนท้าสีจริงอ่ะสีเย็นจ้าดีอย่างมาก้าวเงินบงดีอกโซจังกูโกรธตีพี่น้องนายงานนอดีเล็ดออกมามาช่วยเบดีเลยมีโตพี่ด้วยอาชีพมิจฉาจะลูกสกาวกูนายอยู่ดอมูบะแต่ยาตัวอมุกูปิ้วเช่นสีเย็นตัวตุรุกูตนาจริงอาพี่ดูเสียเป็ดตัวกูเป๋เป็ดดอมูบะเด้โถตัวปิ้วเลยช้ำตายากองยาเลยมีดันยีละ ชาวไทยเด็ดแต่ยังละอาจจะยังงงไปเด็ดติดตัวเด็ดปัญญาชีวิญญาณโดนเนี่ยพี่ว่าเด็ดปกุกาดีสกาบอยู่ระดับละกามาพี่ไหนตัวแบบนี้สิโรก้าวกินกับองค์สูบีโร่เด็ดอารมณ์ชกไก่เนื้อสุดาวตะโบเป่าเด็ดทีอันนึงส่งสวยจากใครเลยไหมไอ้ตะโบเป่าหูไอ้อันนี้ไม่ยากไม่เชื่อ นัวพี่ไปไหมดาบีเมเร่แต่ยังนั่งรอตุ๊กเปล่าเนาะอาชีพมันยี่อาจจะต้องสกาวน่าอยู่ดอมูบาร์เร่จะต้องสกาวน่าท้องเนี่ยไอ้ไอ้แม่ส่วนนัวพี่แม่ไอ้แม่จีลูกยี่อันนี้เน้นต้องคำวิโรคนนั้นเน้นนัวพี่แม่ไอ้แม่จีมิ้งจี้เอ๋บัวอัปปะดามาพี่เชื่อมุ่งส่วนไอ้ไอ้แม่กันไอ้วิโรคลุ่มยาวเชนเอ๋ส่วนไอ้ไอ้แม่กันไอ้ยุ่ยตัวเชนเอ๋ส่วนเนี่ย แต่เราเล่าเด็ดแต่ยาตัวมุกผิวบาดแต่ส่วนไอ้ไอ้แม่
Sore aimat kan ni lumia pun dah balu amne. Nampak teacher, tayade amu piubar. Adik mereka balik. Nukapat do atang atas sembiro, nukapat do ne ku apat do ni biro. Payah macai dah, payah dah boh macai lah malu ne. Apat do tadi tata sena, tadi tata pusaka boh gua, kau jinat boh pusaka de, pu biro saka de. Piam piome, sore aimat di. Aneng zong suai cha me, yupa yung ni chen chau chen kanya re, prophet de zagari yau la yin. Po, bi piya ho saka. Siddha chai piya ngau jai do ma la, ha aluro be winka na ara maare no. Ti cha piyo me ara maare no, eeli alu winka no toara. Dahi la ga achinyan bire, alu malu ne, po saka, kuro ye, Hez gilu bo, nayam balai payment lu jo, nayam balai bi kuro cina o, macam naula cina o, kuno pa cina o, macam naula, tak kahre pusak kali dah, pobi apa dah, piara kene, cheese kali dah, sengam ni tu mabe dole, sengam ni tu dole, aim jupai um prophet, he saya lah jora no, he saya pure prophecya, aneng zon suai cama dekai timu, kisa, tapi prophecya piara um orang. Atas sengani tercium. Eh, ini suria piang doa me. Cincau kaya ni, ini madi. Tadi pere ini madi. Prophet tujuh di cai. Sehingga macam apa ni? Piane wia ma. Atap macam ni. Dahi lah jangan biru. Nama te. Tiada amu gopi wa. Bobi saka. Bobi nukubatone ayur. Nama ni aje. Iji le no. Sien do du du gu tanna jin a phi. Oh, du di a check up wale. Sien di a rei tanna wa. Sien da liu piu sa. Nghe zun o du liu piu sa. Nghe zun o du liu piu su. Nghe zun o du liu anai ma chi me ne kunyi ne velao kunyi. Ho. Po saka me. Sien da liu kyu sa me. Sien da liu gu pima me. Nghe zun o du liu gu piu re mu piu me. Nama tong che. Du siya e pito gu pe pito mu baale. Payah macam ni, apa tadi aku, apa tadi aku pelai dia di dongcheng. Tiada yang mupi me, piu me, siapa tadi aku, kuni me, dua siapa dia, apa tadi aku pelai me soin, di dongcheng lo me soin, no, todo piu lin, canda ya kau, ya dong mulai me, ni, ni, nuap si me, ini macam ni, tapi tuan ini le, lumia tuan ini le. Jauh, iman suri sih dia tu ni. Macam mana? Kamu ni iman, iman suri ni, iman kaum si tuan ni. Aw song suri cakap yang me iman kau ni, amian song suri ti ni iman si tuan ni ni. Bawa dia melu, pukir profet pukir dia. Bawa kau zaman, canda me suri profet dia piang tuan ni ni. Di tungcha lagi, di tungcha kau lagi. Nasi tuan tu milik aja apa sih? Ero, tapi me senanglah cara kami. Aik senanglah cing biri no. Di aik mana bi senanglah cing yar. Senanglah, ama di tungku malu uti mari. Nibu kini zaman iya. Senanglah leca leca. Tu belum senanglah tu. Ngati dia bong, ngati dia new, ngah bong, ngah nando, ngah new, ngah lumiu suwi kaya cara ini. Ngah cara. Cecih, lusi piao bino apa tu orang. Aik mana suri pisau mana. Baca le. Tiada yang mungkin biu, sinyal dariu, macam niu, tu je aku mampelu, nuah biar tuar. Pelau cara, kau nanti cara, kah mama, kanji li angge, tungsa caw, kala cing si doka, kala cing si doka, ngan ni buk ni zadi, kau ni tu nyoci wi, tadi ya biar len. Amien zong no piya gu gong ji biwi taura atashi no mudo piya gu chi muan top na piu yi. Ana ro di taura ana pi, naingay no di gabasa sa di, mieji da bau no di shiro na abhe miya ma mahout ke du piya jayi. Gong gen buchi ru na lagao, mieji da ru na lagao, aluro shi di atayin siyen piu bien do mu yi. Lato gu abhe du miya masita na, abhe to piu ta ni gu kuro gu su na do du mashi. Toka ngasai bakati pipian yue. Ngan naingai atiye gu yaman keedu. Tente jen ayaw sene pye zong yue. Taimen do muro mato di nilagan wunjai. Ngai ana timye yi. Ngan bong anu bole yakin ta. Dobwa yi. Oh, dhidi ya toal.
ဖျောက်ချီးမွားပြီအားလုံးဖျားကအရင်နေပဲဖျားကလှုပ်ချင်တာသူ့အလိုတော်အတိုင်းသူရုပ်တဲ့သူကလည်းချီးမြောက်နိုင်တယ်သူဆွဲချနိုင်တယ်ချီးမြောက်ခြင်းနဲ့နှိမ့်ချခြင်းဖျားလက်ထဲမှာအဲ့ဒီဖျားအကောင်းမြတ်တယ်ဝင်ခလိုက်တာစိတ်ကပဂတိပြန်ဖြစ်လာပြီတော့နွားဘဝနေပြီတော့ဘယင်ဘဝအမြင့်ဆုံးဖြစ်သွားတာနော် ครองเนี่ยครองเนี่ยชื่อเป็นยินจีอ่ะซีโอดับเบิลครองဖြစ်သွားတယ်နွားဖြစ်သွားတယ်အခုတော့ဖျားတဲ့ခင်ကတတိဝင်ပြီးဖျားကိုရှင်းမနိုင်တာครองပြန်ပေးလိုက်တယ်ကျမတာအပြောင်းလဲတဲ့မှာအပတ်တာမဆက်ကပ်ဘူးအပတ်တာဖျားနဲ့မတူဘူးဝိညာဉ်နဲ့မပြည့်ဝတဲ့သူတွေကအပြောင်းလဲတဲ့မှာအမြဲတမ်းဆွဲချခံရတယ်ခေတ်အဆက်ဆက်မှာအမြဲတမ်းဆွဲချခံရတယ်ဝိညာဉ်နဲ့တွားတဲ့သူကခေတ်အဆက်ဆက်မှာအ
သင်ရဲ့တက်တာမှာခံစားပါစေ။ကျော်ဖျားသခင်ကအပြောင်းလဲတဲ့မှာအမြင့်ဆုံးတင်ကိုဆွဲတင်မလားအနိုင်ဆုံးဆွဲချမလားဆိုတော့ဒီနေ့သင်ဘလို့အသက်ရှင်တယ်ဆိုတာနဲ့အများကြီးတက်ဆိုင်ပါလေဆိုတာဒီအဖြစ်ပြပဲကျွန်တော်ဝင်ငါပါလေအခုဖြစ်တဲ့အားရအလကားဖြစ်တာမဟုတ်အားလုံးကဝိညာဉ်လောကမှာဖျားသခင်ကိုင်းတွင်းနေတယ်ဖျားသခင် control လုပ်နေတယ်ဖျားသခင်အမှုပြုနေတယ်ကျွန်တော်ကိုးကွယ်တဲ့ဖျားမတိတဲ့ကိစ္စတခုမှမရှိဘူး तू အခွင့်မရှိရင်စာငတ်တကောင်တော့မြေပေါ်ကြခွင်မရှိဘူးအခုဖြစ်နေတဲ့အရာအားလုံးမှာ तू ပါဝင်တယ် तू ဘုံတင်ချပါစေအာမင်ကျွန်တော်ဆုတောင်းပေးခြင်းနဲ့ဖျားသခင်ကျွန်တော်ဆုတောင်းတယ်ဒီစီးတင်ကိုကြည့်တဲ့ညီကောင်တော်တယောက်ချင်းတိုင်းအပတ်တာထဲမှာမကြခင်ဖြစ်လာမယ်အခုဖြစ်နေတဲ့အပြောင်းလဲထဲမှာစွဲချခံရတဲ့ထဲမှာမပါဘဲနဲ့ဆွေမခံရတဲ့အထဲမှာပါဖို့အတွက်အနိုင်ဆုံးထဲမှာမရောက်သွားပဲအမြင့်ဆုံးထဲမှာပါဖို့အတွက်ဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတွေဖြစ်စီပါဝိညာဉ်တော်နဲ့ဘလို့ပြည့်ဝရမလဲဆိုတာသိတဲ့သူတွေဝိညာဉ်တော်ရဲ့အသီးပွင့်နေသီးပွင့်နေတဲ့သူတွေဝိညာဉ်တော်ရဲ့အလေးလာကိုနားလေတဲ့သူဖြစ်စီတော်မူပါအားလုံးကိုဘုရားသခင်ချုပ်ကင်ထားပြီးပြီးလို့ရတဲ့သူကိုဘုရားပေးတယ်ဆိုတာမြင်နိုင်ဖို့ကြောင့်မျက်စိဖွင့်ပေးပါနားဖွင့်ပေးပါနှလုံးသားဖွင့်ပေးပါဒီကိစ္စမှာဒီကိစ္စမှာဘုရားသခင်ပါတယ်ဆိုတာသဘောပေါက်ဖို့မှဆက်ပါကျေးဇူးတင်တယ်ကျေးဇူးကြီးမားလောက်ပါလို့ဝန်ခံရင်းတယ်ယေရှုနာမနဲ့ကောင်းချီးပေးလေဆုတောင်းပါတယ်ဖခင်အာမင်အာမင်ရောက်ချင်းတိုင်းအပြောင်းလဲတဲ့မှာအမြင့်ဆုံးကိုဘုရားသခင်ခေါ်သွားပါစေအာမင်